တော်တရှိများကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တော်တရှိများရှင်။ခရစ်တက္ကသိုလ်2014ခုနှစ်ဒီဇင်ဘာလ19ရက်မြန်မာတက္ကသိုလ်1386ခုနှစ်နတော်လဆုံ17ရက်ပုတ္တခုနှစ်ညွှန်းနှင်းခြင်းအသားမြန်မာစီစဉ်များကိုစတင်တင်ပြနေပါတယ်ရှင်။ဒါရှင်များခင်ဗျာမျောလင့်ချင်းအတန်မြမအစီအစဉ်ကိုနက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာကီလိုဟတ်6813ညညာပိုင်း9နိုင်မှ9နိုင်ခွဲအထိ16မီတာကီလိုဟတ်15663ညမှအတန်လွင့်ပေးနေပါတယ်ခင်ဗျာတောတာရှင်များရှင်ဒီကနေ့ဗုဒ္ဓဟူးနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်တွေကတော့ယနေ့အတွက်မင်္ဂလာမူမသားဖွယ်ရတမကျန်းစာပုံပြင်အမေးရှိရင်အဖြေရှိတယ်ဆိုတဲ့အကြောင်းတွေဖြစ်ပါလိမ့်ရှင်သောတာရှင်များရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်ဖြစ်ပါလိမ့်ရှင် I don't know e a g o s h I don't know e la kai swe yue lan pya du တော်တာရှင်များအတွက်မင်္ဂလာရှိသောနေ့ရက်တည့်ရက်ဖြစ်စေဖို့ဒီနေ့အတွက်မင်္ဂလာမိုးအစီအစဉ်အားဖြင့်ခါရဘုရားသခင်ကိုမိတ်ဆက်ပေးပါရစေ။တိမောသေဩဝါဒစာခန်းကြီး1အငယ်35ကိုရှင်းဥစွာဖတ်ချင်ပါတယ်။ယေရှုခရစ်သည်အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာသည်ဟူသောစကားသည်တစ္ဆာစကားဖြစ်၏။အကျွမ်းမဲ့ခံယူအပ်သောစကားလည်းဖြစ်၏။အပြစ်ရှိသောသူတို့တွင်ငါသည်အကြီးဆုံးဖြစ်၏။အံ့ဖွယ်ကျေးဇူးတော် Amazing Grace ဆိုတဲ့သခြင်းလေးတပုတ်အင်မတန်မှကောင်းပါတယ်။သခြင်းလေးကဒီအံ့ဖွယ်ကျေးဇူးတော်ဆိုတဲ့ဓမ္မတည်သခြင်းလေးဟာအဖွဲလိုက်ဖဲဆူဆူတယောက်တစ်ပဲဆူဆူတူရိယာပစ္စည်းတစ်ခုခုနဲ့ပဲဆူဆူအတီးမပါပဲဆူဆူတခါမှယိုးမသွားတဲ့သချင်းကောင်းလေးတစ်ပုဒ်ဖြစ်ပါတယ်။တန်စင်လေးကယိုးယိုးလေးစာသားလေးကလည်းမဆမ်းမိမဲ့ဒီသချင်းစာသားလေးတွေမှာတကူပါတယ်။ကျွန်တော်တို့ရဲ့စိတ်နှလုံးကိုဆွဲညှိပြီးတော့စိတ်ထဲမှာအင်မတန်မှကြည်နူးစေတဲ့သချင်းလေးတစ်ပုဒ်ဖြစ်တယ်။ဒီသချင်းလေးကို John Newton ဆိုတဲ့ပုဂ္ဂိုလ်ကဆက်ဆိုထားတာဖြစ်ပါတယ်။1960နဲ့1980ခုနှစ်ဒီအကြာမှာအင်္ဂလန်နိုင်ငံအော်နီမြို့ရောက်ရှိစဉ်မှာဆက်ဆုပ်ထားတဲ့သချင်းလေးဖြစ်ပါတယ်။သူ့ရဲ့ယခင်အတိတ်ဘဝကသူတွေ့ကြုံခံစားခဲ့ရတဲ့အတွေ့အကြုံတွေကိုအခြေခံပြီးတော့ဆက်ဆုပ်ထားတဲ့သချင်းလေးဖြစ်ပါတယ်။ဒီ John Newton ကို1925ခုနှစ်ဇွန်လ24ရက်နေ့လန်ဒန်မြို့မှာမွေးဖွားခဲ့ပါတယ်။သူ့ရဲ့ဖခင်ကဒီမြေထဲပင်လယ်ထဲမှာလွန်ထိုးလွန်မြန်သွားလာနေတဲ့ကုံသင်းမောကြီးတစည်းရဲ့မာလီမှုဖြစ်ပါတယ်။ John Newton အသက်17နှစ်အရွယ်လောက်မှာသူ့ရဲ့အဖေနဲ့အတူဒီရေချောင်းခီးကို9ကြိမ်လောက်တွားရောက်ခဲ့ပူပါတယ်။သူအသက်19နှစ်အရွယ်ရောက်တဲ့ခါမှာ HMS Hanwich ဆိုတဲ့အမည်ရတဲ့စစ်သင်္ဘောကြီးမှာသူလိုက်ပါမှုထမ်းခဲ့ပေမဲ့သူနောက်ပိုင်းမှာဒီစစ်ပြေးဘဝကိုရောက်သွားတယ်။အဲစစ်ပြေးဘဝရောက်ပြီးမကြာခင်မှာပဲသူပြန်အဖမ်းခံရပြီးလူတွေရှိမှကြိမ်တန်းအပေးခံရပါတယ်။အဲဒီကနေသူတာမန်သင်္ဘောသားဘဝကိုယာရုအချခံခဲ့ရတယ်။အဲဒီနောက်သူ့ရဲ့တောင်းဆိုချက်အရကျွန်သင်္ဘောတစ်စီးမှာတာဝန်ပေးရခြင်းခံရကံယိုဒန်းတွေမှာရွက်လင့်သွားလာခဲ့ပူပါတယ်။နောက်ပိုင်းမှာဒီ John Newton အဲဒီသင်္ဘောရဲ့မာလိမ်မှုပြန်ဖြစ်လာပြီးတော့ကျွန်အယောင်းဝယ်လုပ်တဲ့အယောင်းဝယ်သမားတူဖြစ်လာခဲ့ပါတယ်။သူ့ရဲ့မိခင်ကြီးကငငယ်တုန်းကတွင်တင်ထားတဲ့ဘာသာရေးခံယူချက်တွေကိုပြစ်ပယ်လိုက်ပြီးတော့မယုံကြည်သူလိုပဲသူနှစ်ပေါင်းများစွာတက်ရှင်ခဲ့ပါတယ်။အဲဒီနောက်1948ခုမေလ10ရက်နေ့မှာဖျားသခင်ရဲ့ကယ်တင်ခြင်းကိုသူခံစားလိုက်ရပါတယ်။သူ့ရဲ့သင်္ဘောမုန်တိုင်းမိသွားတယ်။သင်္ဘောပေါ်မှာပါလာတဲ့သူတွေအားလုံးအသက်ဆုံးရှုံးမှုနဲ့ရင်ဆိုင်ရတော့မလို့ဖြစ်နေတဲ့အချိန်မှာထာဝရဖျားကျွန်ုပ်ကိုကယ်တော်မူပါဆိုပြီးတော့သူဒီလိုအော်ဟစ်ဆုတောင်းခဲ့ပါတယ်။ထာဝရဖျားသခင်ဟာသူနဲ့တကွသင်္ဘောတစ်စင်းလုံးကိုကယ်တင်တော်မူခဲ့ပါတယ်။ကိုရောရှင်ဟာသူ့ရဲ့ကျေးဇူးတော်ဖော်ပြဖို့ရန်အတွက်ဒီမုန်တိုင်းကိုအသုံးပြုတော်မူခဲ့ပါတယ်။အဲ့ဒီအချိန်မှာသူဖျားသခင်ထာဝရဖျားကိုပြန်ပြီးတော့ယုံကြည်ခဲ့ရပါတော့တယ်။ John Newton သူ့ရဲ့နောက်ပိုင်းအသက်တာတစ်ခုလုံးဟာ1948ခုနှစ်မေလ10ရက်နေ့ကပြောင်းလဲတဲ့နေ့ကြီးဖြစ်ခဲ့ပါတယ်။သူဟာနှစ်တိုင်းနှစ်တိုင်းမေလ10ရက်နေ့ရောက်တိုင်းဖျားသခင်ကိုကျေးဇူးတော်ချီးမွမ်းဝတ်ပြုကိုးကွယ်ခြင်းအစီအစဉ်တွေကိုသူကျင်းပခဲ့ပါတယ်။ဖျားသခင်ရဲ့ကျေးဇူးတော်ကသူ့ကိုကြောက်ရွံ့ထိတ်လန့်စေခဲ့ပေမဲ့ဒီကျေးဇူးတော်ကပဲသူ့ရဲ့မျက်ရည်ကိုတုပ်ပေးတော်မူခဲ့ပါတယ်။မိတ်ဆွေတို့to the candy
မောင်တွေအုံဆိုးခြင်းလောကမြေပြင်ကိုလင်းလက်ကြီးလင်းစေကြွာလာခြင်းအိုယူဒပီတော်ဝင်မျိုးပဲလင်းမှာမထင်ရှားthe yaj bule jin sen tha yesterday choose it begin jin no so the nge rue go so that see you say make cha jinဒီနေ့ AWR မြန်မာမျောလင်းခြင်းအတန်လွင့်အစီအစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဂုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖျင်အမှုတော်အတွက်ဆက်ကတီးဆိုးရေးဆက်တီးကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးအစီအစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AWR မြန်မာရေဒီယိုအတန်လွင့်အစီအစဉ်ကနေလိုက်လဲစွာကျေးဇူးတင်အပ်ပါတယ်သာရဖျားရှင်ကနေတင်းတို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါရခင်ဗျာ။တင်းတို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုဆင်ဆက်မပြတ်တွန်းလောင်းချပေးပါစေ။ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါရခင်ဗျာ။
င်ချင်းအတန်တောတရှင်များရှင်ဆဲလိတ်ဆွဲနေတဲ့သူတွေဆဲလိတ်နှောင်ကြိုးမှလွတ်မြောက်လိုပါသလားဆဲလိတ်တလိတ်မှာဓာတုပစ္စည်းပေါင်း6000ကျော်ပါဝင်ပြီးအဲ့ဒီအထက်က43မျိုးဟာကင်ဆာယောဂအမျိုးမျိုးဖြစ်စေပါတယ်ဆဲလိတ်နှောင်ကြိုးမှလွတ်မြောက်လိုသူများ Smoking Sensation Center အခမဲ့ဆဲလိတ်ဖြတ်အစီအစဉ်မှလှိုင်လဲစွာကြိုးဆိုပါတယ်ဆက်သွယ်ဖို့လိပ်စာကတတမနေ့အတင်းတော်အမ68ဥပိ္ပစာရလန်ဖျားကြီးရက်ွက်ဒဂုံမြို့နယ်ရန်ကုန်မြို့ဆက်သွယ်ဖို့ဖုန်းနံပါတ်က3019003158လိုင်းခွဲ112 3993539 3969ကိုဆက်သွယ်နိုင်ပါတယ်ရှင်တောတာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့တမချန်းစာပုံမြင်အစီအစဉ်ဖြစ်ပါတယ်ရှင်မျောလင်းခြင်းအတံမြောပိုင်းအစီအစဉ်ကိုဆက်လက်အတန်လွှင့်နေပါတယ်ခင်ဗျာသောဒရှင်ကလေးတို့ရေကလေးတို့ဝิญဉ်ခွန်အားတိုးပွားပြီးအသည့်အလိမ်မှာဉာဏ်ပညာကြွယ်ဝဖို့တမချန်းစာပုံမြင်အားဖြင့်ဆုံးမတုန်တင်ပုံကိုနာတော်သားဆင်ရမယ့်အချိန်ရောက်လာပါပြီမျောလင့်ချင်းအတံမြမအစီအစဉ်ကိုစောင့်မျှော်နာတော်တာဆင်နေကြတဲ့တူလေးတူမလေးတို့အားလုံးမင်္ဂလာပေါင်းနဲ့ပြည့်ဝကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရယ်ကွယ်တူလေးတူမလေးတို့ရေဒီနေ့တမချန်းစာပုံပြင်များထဲကဒေါ်လေးလှလှပြောပြမယ်မှတ်သားဖွယ်ရာတမချန်းစာပုံပြင်လေးကတော့ရှောလမုန်မင်းကြီးဤဆုတောင်းကျဲဆိုတဲ့ပုံပြင်လေးပေါ့ကွယ်တူလေးတူမလေးတို့ရေဟိုးရှိရှိတုန်းကဣတရီလတိုင်းပြည်မှာရှောလမုန်ဆိုတဲ့ဘုရင်ကြီးတစ်ပါးနန်းတက်တဲ့ကွယ်ရှောလမုန်ဘုရင်ကြီးဟာအီဂျစ်ဘုရင်ရဲ့သမီးတော်ကိုမိဖုရားမြောက်ပြီးအီဂျစ်ဘုရင်မနဲ့မဟာမိတ်ဖွဲ့တဲ့ကွယ်နောက်ပြီးသူတိဆောက်ထားတဲ့နန်းတော်ဗိမာန်တော်နဲ့မြို့ရိုးမပြီးခင်ဒါဝိတ်မြို့မှာနေထိုင်ဖို့မင်းသမီးကိုခေါ်ဆောင်ခဲ့တယ်ရှောလမုန်မင်းဟာထာဝရဘုရားသခင်ကိုချစ်ပြီးဖခင်မဲတော်ရဲ့တုန်တင်ချက်တွေကိုလိုက်နာပေမဲ့တရိတ်ဆန်တွေကိုတတ်ပြီးရစ်ပလင်အမျိုးမျိုးမှာရစ်ပူဇော်တဲ့ကွယ်တနေ့တော့ရှောလမုန်မင်းကြီးဟာရစ်ပူဇော်မှုကွိပောင်မျိုးကိုသွားတဲ့အဲ့ဒီညမှာအိတ်တဲ့အခါထာဝရဘုရားသခင်ဟာအိမ်မက်မှာထင်ရှားပြီးရှောလမုန်မင်းကြီးကိုတင်အဘယ်စုကိုလိုရှိတယ်လို့မေးတော်မူတဲ့ကွယ်ဒီခါမှာရှောလမုန်မင်းကြီးကကိုရရှင်ဟာကိုရရဲ့အစီကံကျွန်ုပ်ရဲ့ခမဲတော်ဒါဝိမင်းကိုမဟာမြတ်တာတော်အစီမဲပြတော်မူပါတယ်သူဟာကိုရရှင်ရဲ့ရှေ့တော်မှာကောင်းမှုရိုးဖြောင်စွာနဲ့ကြည်ကြံပြုမူခဲ့ပါတယ်ကိုရဟာသူ့ကိုတားတပါပေးသနာတော်မူပြီးအဲ့ဒီတားဖြစ်တဲ့ကျွန်ုပ်ဟာဖခမဲတော်ရဲ့ရာဇပလင်မှာထိုင်လျက်ရှိပါတယ်အကျွန်ုပ်ဟာအသက်အရွယ်ငယ်လို့တိုင်းပြည်ကိုမအုပ်စိုးတတ်ပေမဲ့ကိုရရှင်ဟာကျွန်ုပ်ကိုခမဲတော်ရဲ့အယက်အယားဆက်ခံစေပြီးနန်းတင်တော်မူပြီးကိုရရွေးချယ်တော်မူတဲ့လူမျိုးကြီးတွေရဲ့အလဲမှာရှိနေပါပြီအဲ့ဒီလူမျိုးတွေဟာလည်းများပြားလာပါတယ်များပြားလာတဲ့လူတွေကိုတရားမြတ်တန်စွာအုပ်စိုးနိုင်အောင်အကျွန်ုပ်ကိုဉာဏ်ပညာပေးတော်မူပါဒီလိုမပေးရင်ဒီလူတွေကိုဘယ်လိုအုပ်ချုပ်နိုင်ပါမလဲဆိုပြီးတောင်းလျှောက်တဲ့ကွယ်ဒါရဘုရားသခင်ဟာရှောလမုန်မင်းကြီးတောင်းလျှောက်တာကိုနှစ်သက်တဲ့အတွက်ရှောလမုန်မင်းကြီးကိုတင်ဟာမိမိအသက်ရှင်မှုချမ်းသာကြွယ်ဝမှုရန်သူတွေကိုတေချေပြည့်စည်မှုကိုမတောင်းလျှောက်ဘဲတရားမြတ်တစွာအုပ်စိုးနိုင်ဖို့ဉာဏ်ပညာကိုတောင်းလျှောက်တဲ့အတွက်တင့်ကိုငါပေးမယ်။တင်ဟာတသက်လုံးတခြားဘရင်တွေနဲ့မတူဘဲစီးစိမ်ချမ်းသာနဲ့ဂုံအတရေကိုငါပေးမယ်။ဒါရီမကတည်ဘူးတင့်ခမဲတော်လိုငါစကားနားထောင်ရင်တင့်ကိုကြာရှည်တဲ့အသက်တာကိုလည်းပေးမယ်လို့မိန့်တော်မူတဲ့ကွယ်။အဲ့ဒီလိုဖျားသခင်မိန့်တော်မူပြီးရှောလမုန်မင်းကြီးဟာနိုးလာတဲ့ကွယ်ဘုရားသခင်သူ့ကိုမိန့်တော်မူတဲ့စကားတွေကိုအိမ်မက်မှာကြားသိခဲ့ရတဲ့ဆိုတာကိုသိတဲ့ရှောလမုန်မင်းကြီးဟာယေရုရှလင်မြို့ကိုပြန်သွားပြီးဘုရားသခင်ရဲ့စကားအစင်နားထောင်တဲ့တိုင်းပြည်ကိုကောင်းကောင်းအုပ်ချုပ်မင်းပြုတဲ့ကွယ်တူလေးတူမလေးတို့ရေရှောလမုန်မင်းကြီးကိုဘုရားသခင်ကဘာသိချင်လဲလို့မေးတဲ့အခါမိမိရဲ့ကိုကြိုးအတွက်မတောင်းဘဲလူတွေကိုတရားမြတ်တန်စွာအုပ်ချုပ်နိုင်စေဖို့ဉာဏ်ပညာကသာတောင်းတဲ့အတွက်ဘုရားသခင်ကသူ့ကိုဉာဏ်ပညာပေးယုံသာမကစည်းစိမ်ချမ်းသာကိုလည်းမြောင်များစွာပေးသနာတော်မူကြောင်းသိရှိရတယ်။ဒါကြောင့်တူလေးတူမလေးတို့လည်းပညာသင်ကြားနေတဲ့အခါမှာမိမိတို့ပညာတတ်တယောက်ဖြစ်ဖို့အတွက်ဘုရားသခင်ကိုရိုးရိုးလေးတောင်းလျှောက်ရင်ဘုရားသခင်ဟာအမြဲပဲပေးသနာတော်မူပါတယ်။တူလေးတူမလေးတို့အားလုံးလည်းဘုရားသခင်စီမှာတောင်းလျှောက်မှုကိုရရှိပြီးပြည့်စုံနိုင်ကြပါစေလို့ဒေါ်လေးလတ်လတ်ဆုမွန်ကောင်းတောင်းလိုက်ပါရယ်ကွယ်။တူလေးတူမလေးတို့အားလုံးဒီနေ့မှတ်သားဖို့ရတမန်ကျမ်းစာပုံမြင်ထဲမှာ
ရှောလမုန်မင်းကြီးဆူတောင်းချက်ဆိုတဲ့ပုံပြင်လေးကိုနာတော်တာဆင်းရင်ချွေးလန်းချမ်းမြေ့ကြပါစေကွယ်မြောင်းလင်းချင်းအသံကိုဖုန်းနဲ့ဆက်သွယ်ခြင်း39931033963တို့မဟုတ်39931033963တို့ဆက်သွယ်နိုင်ပါလိမ့်ရှင်။ဒေါက်တာရှင်များရှင်ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့အမေးရှိရင်အဖြေရှိတယ်ဆိုတဲ့အစီအစဉ်ဖြစ်ပါတယ်ရှင်။မေးစရာ or မေးခွန်းလားဒီမေးပါဒီမေးခွန်းရဲ့အတွက်ကျေးဇူးတင်ရှိတယ်没事撇去的တော်ရရှင်များခင်ဗျာအမေးရှင်အဖြေရှိတဲ့ကဏ္ဍကနေတော်ရရှင်တို့ထံကလာတဲ့မိကွန်များကိုအလင်းသိမ့်သလိုဖြေချပေးတဲ့ကဏ္ဍဖြစ်ပါတယ်ဒီကဏ္ဍမှာတော်ရရှင်တို့သိရှိမင်းမြန်းလို့တဲ့တမားကျန်းစာထဲမှာအကြောင်းအရာများကိုမင်းမြန်းမှုရန်တဲ့လိုက်လဲစွာရှုထားပါတယ်အမေးရှင်အဖြေရှိတဲ့ကဏ္ဍကနေတော်ရရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တတ်ပါတယ်ဒီကဏ္ဍကိုကျွန်တော်လှမျိုးဝင်းကနေစီစဉ်တင်ဆက်တာဖြစ်ပါတယ်ဒီစီစဉ်မှာမိကွန်များကိုကူညီဖြေချပေးမဲ့ပုဂ္ဂိုလ်တော့ဆရာဦးနွယ်ဦးဖြစ်ပါတယ်ခင်ဗျာဆရာဦးနွယ်ဦးမင်္ဂလာပါခင်ဗျာမင်္ဂလာပါဆရာကြီးဆရာကြီးဒီနေ့စိတ်ဝင်စားပွဲကောင်းတဲ့မိကွန်တစ်ခုကိုမေးပြစီဦးဟေရှာအနာဂတ်တိကျမ်းအခန်းကြီး66အငယ်24မှာပါတဲ့အချက်ပါထိုသူတို့သည်ငါ့ကိုပြစ်မာသောသူတို့၏လူသေးလောင်းများကိုထွက်၍ကြိရှုကြလိမ့်မည်သူတို့၏ပိုးသည်မသေးနိုင်ရာသူတို့၏မီးသည်လည်းမငိမ့်နိုင်ရာလူတတဝါအပေါင်းတို့၏ယွန်ရှာပွဲဖြစ်ရလိမ့်မည်ဟုမိန့်တော်မူ၏တဲ့အပပါဆရာကြီးအပြစ်ကြောင့်တည်သွားတဲ့သူတွေရဲ့ဒဏ်ကမလွယ်ပါလားသူတို့လောင်ရမယ့်မီးကမငိမ့်နိုင်တဲ့မီးတစ်သက်လုံးလောင်ရမယ့်မီးဒီလိုဆိုရင်ယေရုရှလင်မြို့ကယ်တင်ရင်းခံရတဲ့သူတွေကဒီအလောင်းကောင်ရဲ့မီးပုံရှုပ်နေတဲ့မြင်ကွင်းကိုမြင်တဲ့အခါမှာဒီအနှိဋ္ဌာယုံကြီးကသူတို့အတွက်ဘလို့တက်တာနိုင်ပါမလဲဆရာကြီးဆိုတော့ဒီအကြောင်းအရာဒီအချက်ကဘလို့အတိတ်ပဲမျိုးကိုဖော်ဆောင်ပါလဲဆရာဟုတ်ကဲ့ဆရာကြီးဒီချမ်းချက်ကိုကြည့်လိုက်မယ်ဆိုလို့ရှင်တော့တော်တော်ကိုကြောက်ဆရာဖြစ်နေတာကိုတွေ့ရခေါင်းငယ်မှာရှိတဲ့လူတွေလည်းပဲစိတ်ချမ်းသာမှမဟုတ်ဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်သို့တော်လည်းပဲကျွန်တော်ဒီနေရာမှာကြည့်လိုက်မယ်ဆိုလို့ရှင်အရှင်းလင်းဆုံးချမ်းချက်ကတော့ရှင်ယူဒအခန်းကြီး1ပေါ့ဒါတခန်းနဲ့ရှိတယ်ဆိုတော့နော်ငွေ9ထိုနည်းတူသောတော်မျိုးနဲ့ဂေါမရမျိုးမှာစပြီပဝန်းကျင်နာရှိသောမျိုးတို့သည်အထက်ကဆုခက်ပြီးသောလူဆိုးကဲ့သို့မတရားသောမေတုံကိုအလွန်ပြု၍ကိုယ်ခင်မမဟုတ်သောသူတို့နှင့်မှားယွင်းခြင်းအမှု၌ကျင်လေသောကြောင့်ထာဝရမီးနှင့်လောင်ကျွမ်းခြင်းတံကိုခံရ၍ပုံသက်သေးထင်ရှားလျက်ရှိကြ၏ဒီနေရာမှာထာဝရမီးလို့ဖော်ပြထားတဲ့ဆရာကြီးအတိတ်ကဘာလဲဆိုတော့ဒီမီးကထာဝရလောင်ကျွမ်းတာမဟုတ်ဘဲနဲ့လောင်စာကုံသည့်တိုင်အောင်လောင်ကျွမ်းခြင်းဖြစ်ဒီမီးရဲ့အကျိုးဆက်ကထာဝရလောင်ကျွမ်းတယ်ဆိုတာကလောင်စာဟာဘယ်တော့မှပြန်လည်ပြီးတော့မရှိနိုင်တော့ဘူးလောင်စာကုံတဲ့အထိလောင်ကျွမ်းခြင်းဖြစ်ဒါဒီနေရာမှာဟေရှာ66မှာလည်းပဲဒီသဘောပဲဖြစ်ပါတယ်မီးဆိုတာကလောင်စာကုံရင်ငိမ့်သွားမှာဖြစ်ဒီမီးငိမ့်သွားတဲ့ခါမှာနောက်ဆုံးမှာဖျားသခင်ကောင်းငင်တဲ့မြေကြီးသစ်ကိုပြန်လည်ဖန်ဆင်းမှာဖြစ်တဲ့အတွက်ကြောင့်ဓာတ်လေးခန်းကြီး22အငယ်1ကနေ4ကိုပြန်လေ့လာလိုက်တဲ့ခါမှာနောက်တစ်ဖန်မျက်ရည်ကျခြင်းလည်းမရှိတော့ဘူးเนาะဘေးဒဏ်လည်းမရှိတော့ဘူးဆိုတော့တွေ့ရ။ဟာဒီအောင်ကြည့်ခြင်းအပြင်ဒီမီးသည်ထာဝရလောင်ကျွမ်းခြင်းမဟုတ်ဘဲနဲ့မီးရဲ့အကျိုးဆက်သည်ထာဝရကာလတိုင်အောင်တည်မယ်ဆိုတော့တွေ့ရ။ဟုတ်ကဲ့ဆရာ။အခုဖော်ပြတဲ့ကြမ်းကျက်အပေါ်မှာဆရာရဲ့သုံးသပ်ဖြည့်ရှင်းမှုကထာဝရမီးဆိုတာကအချိန်ကာလကိုဖော်ပြနေတဲ့သဘောမတက်ရောက်ဖဲနဲ့အကျိုးတက်ရောက်မှုထာဝရတိုင်အောင်ဖြစ်နေတယ်ဆိုတဲ့သဘောကိုဖော်ပြတဲ့ကြောင့်အခုဒီကြမ်းချက်ကိုနားလေသဘောပေါက်ရတာထ
ူပဲကျေးဇူးတင်ပါတယ်ဆရာ။ဒီကဏ္ဍကနေတောတာရှင်တို့ရဲ့မေကွန်များကိုလည်းစောင့်ကြိုလည်းရှိပါတယ်ခင်ဗျာ။မေကွန်များမေးလို့ရင် AWR မျော်လင့်ခြင်းအတန်းစာရိတ်သက်တာမှ989ဘဟုစာရိတ်ကြီးရန်ကုန်မြို့သို့ရေးသားပေးပို့နိုင်ပါတယ်ခင်ဗျာ။Don't go away. Don't go away.
တော်တာရှိမိတ်ဆွေများရှင် AWR မျိုးလင့်ချင်းအတံမှအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတံစာရိုက်တက်တာအမှ683သို့မဟုတ်989ဗဟိုစာရိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရ voh@awrmyanmar.org ဖြစ်ပါတယ်အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါကဝက်ဘ်ဆိုက်လိပ်စာကတော့ www.awrmyanmar.org ဖြစ်ပါလေရှင်သောတာရှင်များရှင်ဓာရီတော်အသံစာပြီးစာဥထာဏကဖွင့်လင့်ထားတဲ့သင်တန်းတွေကတော့စိတ္တဒုက္ခရှာဖွေခြင်းစာပြီးစာဥသင်တန်းခရစ်တော်၏အသက်တာနှင့်တုန်သင်ချက်များတင်နေတဲ့ကျမ်းမာရေးစာပြီးစာဟုတ်တင်နဲ့ရှာဖွေတွေ့ရှိခြင်းလဲညွန်စာပြီးစာဟုတ်တင်နဲ့ကျမ်းမာခြင်းနဲ့တက်ရှိခြင်းတင်ငန်းစာတဘာဝဆရာဝန်ရှိဦးစာပြီးစာဟုတ်တင်နဲ့တို့ဖြစ်ပါတယ်ရှင်တင်နဲ့အလုံးဟာအခမဲ့တင်နဲ့တွေဖြစ်ပါတယ်ဗျာဒိတော်အတန်းစာပြီးစာဟုတ်ဌာနသို့ဆက်သွယ်လိုပါကဗျာဒိတော်အတန်းစာပြီးစာဟုတ်ဌာနစာတိုက်တက်တာမှ683ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့စာရေးဆက်သွယ်နိုင်ပါတယ်ခင်ဗျာတော်တာရှင်များခင်ဗျာမျောလင့်ချင်းအတံမြေမအစီအစဉ်ကိုနက်နက်6နိုင်ခွဲမှ9နိုင်အထိ31မီတာကီလိုဟတ်6813ညညာပိုင်း9နိုင်မှ9နိုင်ခွဲအထိ19မီတာကီလိုဟတ်15663ညမှအတံလွင့်ပေးနေပါတယ်ခင်ဗျာ AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတံလွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မြွန်လင်းချင်းအတံကိုဖမ်းယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေ ဂျေဇုတင်ပါတယ်ခင်ဗျာ